event of UFC 194, Aldo versus McGregor. Now, what does Mystic Mac have to say about 2016? The end of 2015 means the end of the featherweight division. If the Brazilian shows up, he's the so-called pound for pound number one, but he's quaking in his boots over there. The notorious Conor McGregor! I'm not here to do combat sport. I'm not here to do combat sport. I don't want to be a champion. မြန်မာပြည်ရဲ့ထိုးတဲ့ကြိတ်တဲ့ယူရလဝေရမွေထိုင်းကိုမကျော်နိုင်တော့သူတို့နဲ့လေပဲရည်တည်နိုင်ခဲ့တဲ့အချင်းတစ်ခုရှိခဲ့ဘူးတဲ့ထိုင်းဖိုက်ရဲ့နာမည်ကြီးကစားသမားတွေလို့ပြောလို့ရတဲ့ဝီချစ်တို့အီကျူဆန်တို့ခေါ်ပြီးတူရင်ကိုတင်ဆိုင်ထိုးပြိုင်ထိုးခဲ့တာတွေအဲ့လိုလူတွေကိုအမောက်သိပ်ခဲ့တဲ့တာတကားတွေလည်းရှိတာပဲနေစုံဥမာပြရင်လက်ရှိမြန်မာမျိုးသူဗရိုနီကာဆိုလို့ရှိ
ုးနိုင်လောက်တဲ့အထိလူကြောမာတယ်လို့ကျွန်တော်ခုအချိန်အထိယုံကြည်ထားတော့မယ်ဒါကကျွန်တော်အကျယ်ဆုံးကစားသမားကူထရီမရှောင်တို့ခေတ်ကစားပြီးလက်ရှိဗာရိုနီကာတို့အထိအတူတူပဲအခုရှိတာထိုင်းနေရာကဘာလက်ခီးသွားတွေကိုဆွဲဆောင်တဲ့နေရာမှာတော့ကျွန်တော်တို့ထက်အများကြီးတာတယ်ပြောရင် branding အရန်ကောင်းတယ်မွေထိုင်းလိုနာမည်ကြားလိုက်တာနဲ့တကဘာလုံးဝသိတဲ့အထိနာမည်တစ်လုံးတိစောက်ထားနိုင်တဲ့အချိန်မှာကျွန်တော်တို့ရဲ့ယူရလက်ဝဲရတော့နားခါပေမဲ့အမှန်တရားကိုပြောရရင်တဖြည်းဖြည်းနဲ့လူသိပူပူနည်းလာပါတယ်မနေ့ကအကြောင်းဆက်ရရင်ကျွန်တော်ရန်ကုန်မှာလက်ဝိပွဲတွေနည်းလာတာတော်တော်ကြာခဲ့ပါပြီကျွန်တော်အရင်ရဆိုကျွန်တော်နဲ့ကျွန်တော်အဖေနဲ့ဒီမျိုးစင်ကျွန်းနဲ့တင်ပြူမှာလုံကျော်ကြီးတို့စောင်းကမန်းတို့ထွန်းထွန်းမင်းတို့ရဲ့လုံကယုံပြည့်ယုံရှံပွဲတွေကြည့်ခဲ့တာပေါ့လေဒါပေမဲ့အခုအဲ့လိုယုံပြည့်ယုံရှံနေဆိုတာမရှိသလောက်နှီးပါဖြစ်သွားပါပြီဒါကလည်းနောက်ပေါက်တွေရဲ့အားရစရာမကောင်းတဲ့အချက်တွေကြောင့်လည်းပါမယ်တခြားအချက်တွေကြောင့်လည်းအများကြီးပါမှာပေါ့လေဒါပေမဲ့အခုအချိန်မှာတော့ယူရလက်ဝဲကိုပြန်လဲဦးမောအောင်ဆိုပြီးတဆိုင်မမတ်စူးစမ်းနေတဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေလည်းအခုချိန်ထိရှိနေတုံးပါပဲဒီတဲမှာခန်းနေ Plus ကစီစဉ်တင်ဆက်နေတဲ့ DDL Fights ပွဲတွေကလည်းထိတ်ဆုံးရပါပါတယ်ဒီ video ကလည်းကျွန်တော်နဲ့ Channel Plus ရဲ့ collaboration video ဖြစ်ပါတယ်။ကျွန်တော်က collaboration နဲ့ sponsor post တွေဆိုတော်တော်လေးကြီးမားတတ်တဲ့ပါပါတယ်။ဒါပေမဲ့ဒီ collaboration တော့ကျွန်တော်ပျော်ပျော်ကြီးလက်ခံခဲ့တယ်လို့ပြောရမှာပါ။အဓိကကတော့ကျွန်တော်ကြိုက်တဲ့ UR Lethwei အကြောင်းကျွန်တော်တက်နိုင်သလောက် promote လုပ်ပေးဖို့ဆိုတဲ့ key point ကြောင့်ပဲဖြစ်ပါတယ်။ဆိုတော့ Channel Plus နဲ့ပတ်သက်ပြီးတော့လည်းဒီ DJ Fights တွေနဲ့ပတ်သက်ပြီးကျွန်တော်10မိနစ်လောက်တော့ကြေညာဝင်ကြပါတယ်။အကုန်လုံးအထိဒီ DJ Fights တွေကိုဝင်အားပေးဖို့အတွက်အဆင်မပြေတဲ့သူတွေ၊နေရသူတွေအတွက် Channel Plus ရဲ့ app ထဲမှာတင်ကျွန်တော်တို့ဒီ DJ Fights ပွဲတွေကို live ကြည့်လို့ရတယ်။ဟောတိုက်ရိုက်ကြည့်လို့ရတယ်ဗောလေ။ Now DJ Fights ပွဲတွေတင်မဟုတ်ပါအောင်ဒီ Channel Plus app ထဲမှာကျွန်တော်တို့ချန်ပီယံလိဘောလုံးပွဲတွေရော Now လက်ရှိရေပန်းစားနေတဲ့ဥရှင်ကားတွေရောမြန်မာ series တွေအများကြီးမှအများကြီးကြည့်လို့ရပါတယ်။လာစဉ်ကြီးကတလောက်3000ပါ3လဝယ်လို့ရှိရင်တလအပူပေးပါသေးတယ်အဲ့တော့ Channel Plus app ကိုသုံးပြီးဒီလက်ဝဲပွဲတွေကိုတိုက်ရိုက်ကြည့်ရှင်တယ်ဘောလုံးပွဲတွေ Champions League ပွဲတွေနောက် series တွေရုပ်ရှင်ကားတွေကြည့်ရှင်တယ်ဆိုလို့ရှိရင်တော့ Channel Plus Myanmar ရဲ့ page မှာသွားဝယ်လို့ရပါတယ်ဒီတော့ TG ရဲ့ကိုယ့်ရဲ့ကောင်းပွဲတကယ် main cut ကလည်းကျွန်တော်ရှင်းမှာပြောခဲ့တဲ့မွေထိုင်းနဲ့ညီမယူရလက်ဝဲရဲ့အပြိုင်မှုလို့ပြောရမယ်ထိုင်းဘက်ကထိုးမဲ့သူက69ကီလိုကမ္ဘာမွေထိုင်းချန်ပီယံကမ္ဘောဒီးယားမှာလုပ်ခဲ့တဲ့ Caravan Fight မှာလည်း69ကီလိုမှာချန်ပီယံဖြစ်ခဲ့တဲ့သူအချင်းတော့မဟုတ်ဘူးတော်တော်လေးခက်ခက်ကြဲကြဲထိုးသွားနိုင်တယ်ညောဘက်ကထိုးမဲ့သူကတော့အလုံးသိပြီးသားယာမန်လူကောင်ကြီးတယ်ခြေထောက်လက်တန့်ရှိတယ်ထိရင်ကြောက်တဲ့ပါဝါပါတဲ့လက်သီးတွေခြေခံချက်တွေရှိတယ်ဒါပေမဲ့ယာမန်ရဲ့အားနည်းချက်ကထိရင်နာတတ်တဲ့သဘောမှရှိတယ်ဒါကလည်းအရင်ကဘာကုနောက်ပိုင်းတော့ဒီအားနဲ့ချက်ကိုတိတတပြင်လာတာမျိုးလည်းကျွန်တော်မြင်နေရတယ်ဆိုတော့ဒီပွဲကပြောစရာမလိုတော့စိတ်ဝင်စားဖို့ကောင်းမဲ့ပွဲတစ်ပွဲတော့ဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်တကယ်စိတ်ဝင်စားဖို့ကောင်းတာကတော့ထုံးမင်းအောင်ရဲ့ပွဲပါထုံးမင်းအောင်ဆိုတာမြန်မာပြည်ချန်ပီယံဟောင်းထုံးထုံးမင်းရဲ့ညီအငယ်ဆိုအသက်ကတော်တော်ကြီးကိုငယ်သေးတယ်ဒါပေမဲ့အသက်ငယ်ပြီမြင်ပညာက
Long up, Mangay and you, sang our way to Vidavi, say when I got worthy, show where Long up, machine do. The team of Mima BA, champion T. Pilla, Melo, Along up, Yoni Jaredu, do net, two me do a lay, Onkai. Onkai Zura, let us say, like Yanji Mabi, Takeo, Majore, Lowe, the Mari, where today, Bilame say on club, well, say on club bully. So Diga, Gazadama, Mare. Oh, can I go down in Jankine? I mean, Maris Roman to a jelly on the Mulua, a ma, a doe, bone, and you mope on it, Tubagale, Pian Biro, Ilinia Dodoro net, who did it, Nita Machide, here, Buma Solution, Duadi, Joda Willow, Dumuda, Doma, Nadi Bireti, a two day good shame, Biro Tuada, or Legend of Mingia, baby, Ero di Buema, Tommy on the Alkayo now, Tunagres, you know, Dijare, Tommy on it. အစင်ကတို့မျိုးလင့်ထားတယ်လို့ပြောတော့တဲ့တနေရာကိုရောက်လာလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့လိုပေါ်ပြီးအောက်ခိုင်ကနိုင်တော်မယ်ဆိုလို့ရှိရင်လေတွေ့တွေ့ဝင်လဲလို့ထိတ်တန်းရောက်နေတဲ့သူကိုတော့တဲ့တစ်ချိန်ပြန်ပြီးတော့စိန်ခေါ်ဝင်ရနိုင်တဲ့အနေထားကိုအောက်ခိုင်ရောက်လာမလားဆိုတာလေစိတ်ဝင်စားဖို့ကောင်းတယ်ကျွန်တော်ကတော့အဲ့ဒီဘွယ်ကိုကျွန်တော်ပို့ပြီးတော့ကြည့်ချင်တယ်ဒီဖို
ပြီးတော့လက်မှတ်24ဆောင်ဒီဗီဒီယိုမှာမက်ဖောက်ပေးပါပါအဲနောက်ဆုံးအနေနဲ့ပေါ့လေကျွန်တော်အနေနဲ့ကတော့မြန်မာနိုင်ငံရဲ့တကယ်နိုင်ငံတကာနဲ့လေ့ရှင်းမှုတန်းတန်လောက်တဲ့အာကစားနီမြန်မာယူအာလက်ဝေးတစ်ခေတ်ပြန်လဲစမ်းစီဖို့ကြိုးစားနေတဲ့သူတွေအားလုံးရဲ့လောက်ရတဲ့တကယ်လဲလဲလေးနဲ့ဟိုဝါသနာရှင်တယောက်အနေနဲ့ပေါ့လေအာကြိုးစားပါတယ်လက်ဝေးဝါသနာပါတဲ့သူတွေဆိုလို့ရှိရ
ဒီပွဲကိုအစီအစဉ်ပေးနေတဲ့ Channel Plus ရဲ့ app ကနေခြေတိုင်ပွဲဖြစ်ဖြစ်လှုပ်ဖို့လဲကျွန်တော်ကဖိတ်ခေါ်လိုက်ပါတယ်အကုန်လုံးပဲ